တရားသိလာတဲ့ပုဂ္ဂိုလ်တွေဟာစိတ်ဓာတ်ကြည်လာလို့ရှိရင်သူတို့ရုပ်တွေဟာကြီးနေတယ်မျက်နာတွေကြည်လင်းနေအေးချမ်းနေမှုံတိုးတိုးမဖြစ်ဘူးเนาะစိတ်ဟာလူဟာစိတ်ညစ်နေတဲ့လူရဲ့မျက်နာနဲ့စိတ်ပျော်ရွှင်နေတဲ့လူရဲ့မျက်နာတူမှမတူတာဟုတ်အတူစိတ်ပျော်ရွှင်ပြီးတော့တရားနဲ့ပျော်ရွှင်တဲ့ပျော်ရွှင်မှုဟာကြည်လင်ပြီးအေးမြတဲ့ပျော်ရွှင်မှုကာမဂုဏ်အာယုန်နဲ့ပျော်တဲ့အပျော်ကနောက်ကတောကလိုက်နေတာအမြဲတမ်းเนาะအလိုမကြရင်နောက်ကအလိုမကြမှုတွေအမြဲလိုက်တယ်လေအလိုမကြမှုတွေအမြဲလိုက်တယ်အေးဒါကြောင့်မို့လို့တရားပွဲကရတဲ့အကျိုးအမြတ်တကယ်ကိုကြီးမားတဲ့အကျိုးအမြတ်ကိုဒီမိသားစုကရလိုက်တယ်တို့တွေလည်းတရားပွဲကအကျိုးအမြတ်တွေရအောင်တို့တွေအာယုံစိုက်ပြီးတော့ချစ်ဆောင်ကြရမှာဖြစ်တယ်လို့ကိုယ်စီသဘောကျပြီးဘုရားမြတ်စွာရဲ့ဒေသနာတရားတော်တွေကိုအလေးထားပြီးလေးစားလိုက်